ဆယ်ရေးစဘာပေါ်များစေတဲ့ဒိုင်းနဲ့လူမျိုးတွေရဲ့ပန်းမြောက်ပွဲအလုံးမဲမင်္ဂလာပါထုံးမဂဇင်းကနေပြီးတော့ပြန်လည်ကြိုဆိုလိုက်ပါတယ်ကျမတို့မြန်မာနိုင်ငံအတွင်းမှာစုယုံနေထိုင်နေရရှိကြတဲ့ဒိုင်းသားလူမျိုးစု135မျိုးရှိတဲ့အထက်ကမှဒီနေ့အတွက်တင်ဆက်ပေးသွားမှာကတော့အဲ့ဒီစီရင်တယ်မှလူသိနေလာတဲ့လူမျိုးစုတစုရဲ့ရင်းချေးမှုစာပေတမိုင်းကြောင်းနဲ့လက်ရှိလူနေမှုအခြေအနေတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ဒါကတော့ဒိုင်းနဲ့လူမျိုးတွေအကြောင်းပဲဖြစ်ပါတယ်။ဒိုင်းနဲ့လူမျိုးတွေဟာမြန်မာနိုင်ငံရခိုင်ပြည်နယ်မြောက်ပိုင်းရှိဒေသခံတိုင်းရင်းသားတွေပဲဖြစ်ကြပါတယ်။သူတို့ကိုတက္ကမလူမျိုးတွေလို့လည်းခေါ်ဆိုကြပါတယ်။ဒိုင်းနဲ့လူမျိုးတွေကမြန်မာနိုင်ငံအစိုးရမှတရားဝင်အသိအမှတ်ပြုထားတဲ့တိုင်းရင်းသားလူမျိုး135မျိုးတဲမှာလည်းအပါအဝင်ပဲဖြစ်ပါတယ်။သူတို့တွေကတိဘက်ပမာနယ်လူမျိုးကြီးအုပ်စုတဲအပါအဝင်ဖြစ်ပြီးတော့ရိုးရိုးပီစာအရာတိဘက်လူမျိုးပမာလူမျိုးရခိုင်လူမျိုးတွေနဲ့ပုံမနှိမ့်ဆက်ပါတယ်။ဒိုင်းနဲ့လူမျိုးတွေရဲ့1995ခုနှစ်စည်းနှွေအရာလူဦးရေ6000ခန့်ရှိခဲ့ပြီးတော့2011ခုနှစ်အရောက်မှာတော့လူဦးရေ8000ခန့်ထိရှိလာခဲ့ပါတယ်။အသွင်အပြင်အရာရခိုင်လူမျိုးတွေနဲ့ခွဲခြားခံမှန်းပေါ်ရခက်ပေမဲ့လည်းဒိုင်းနဲ့လူမျိုးတွေထံမှာလည်းကွဲပြားခြားနားတဲ့ဘာသာစကားနဲ့ယဉ်ကျေးမှုတွေရှိကြပါတယ်။လူမျိုးစုအရာဒိုင်းနဲ့လူမျိုးတွေဟာဘင်္ဂလားဒေ့ရှ်နဲ့အိန္ဒိယနိုင်ငံအရှေ့မြောက်ပိုင်းရှိတက္ကမလူမျိုးတွေနဲ့ပိုပြီးတော့နှိမ့်ဆက်ပါတယ်။ဒိုင်းနဲ့တက္ကမလူမျိုးတွေရဲ့ဘာသာစကားတွေဟာအချင်းချင်းအပြန်အလှန်နားလည်နိုင်စွာရှိကြပါတယ်။ဒိုင်းနဲ့လူမျိုးတွေဟာဒိုင်းပညာရပ်တွေကိုတက်ကြွကြသူတွေဖြစ်ခဲ့ကြပြီးတော့ဒီချက်ကြောင့်ပဲဒိုင်းနဲ့လူမျိုးလို့ခေါ်တင်ကြဖြစ်ကြောင်းလည်းသိရပါတယ်။မူလခေါ်အရာဒိုင်းတက်မှဒိုင်းတက်အဲ့ဒီမှာတစ်စိတ်ဒိုင်းနဲ့ဆိုပြီးပြောင်းလဲလာခဲ့တာပဲဖြစ်ပါတယ်။ဒိုင်းနဲ့လူမျိုးတွေတဲမှာလည်းထက်မှန်ကွဲပြားနေတဲ့မျိုးနွယ်ကွဲ၈မျိုးရှိပါတယ်။ဒိုင်းနဲ့လူမျိုးတို့ဟာဗုဒ္ဓဘာသာကိုတဲ့ဝင်ယုံကြည်သူတွေပဲဖြစ်ကြပါတယ်။ဒိုင်းနဲ့လူမျိုးအများဆုံးနေထိုင်ရာဒေသကတော့တစ်တွေမျိုးမှာပဲဖြစ်ပါတယ်။ဒိုင်းနဲ့ရှင်မျိုးအနေလက်ဝဲထောင်ဒိုင်းနဲ့တွေကတော့ကြောက်တော့ပုံနာကျွန်းမျိုးတွေမှာအများဆုံးနေထိုင်ကြပါတယ်။မောင်ညိုထောင်ဒိုင်းနဲ့တို့ကတော့မြောက်ဦးမင်းပြရတိတောင်တို့မှာနေထိုင်ကြပြီးတော့ဒိုင်းနဲ့တို့ကတော့ဘူတိတောင်မောင်တော်မျိုးနွယ်တွေနဲ့လေးမျိုးချောင်းပြားတွေမှာလည်းနေထိုင်ကြပါတယ်။ဒီကနေ့တင်ဆက်ပေးသွားချင်တာကတော့ဒိုင်းနဲ့လူမျိုးတွေရဲ့ကျိုးရောင်ပွဲတော်တွေကတခုဖြစ်တဲ့ပန်းမြောပွဲအကြောင်းပဲဖြစ်ပါတယ်။တက္ကမကောဒိုင်းနဲ့လူမျိုးတွေရဲ့ပြီးစုကောတကြံပန်းမြောပွဲတော်ကိုနှစ်စဉ်တစ်ခုလာမှာကျင်းပပြုလုပ်လို့ရှိပါတယ်။အဲဒီပွဲတော်ပြုလုပ်ချိန်ကာလအတွင်းမှာဆိုရင်ရခိုင်တပြည်နယ်လုံးကတက္ကမလူမျိုးတွေလာရောက်ဆင်နွှဲကြလို့ရှိပါတယ်။ပန်းမြောပွဲလုပ်ရခြင်းရဲ့အဓိကရည်ချက်ကတော့မိုးတိမ်မှာဆန်ရီစပါပေါ်များဖို့အတွက်နှွေအကုံမိုးအပြောင်းကာလတကြံအချိန်မှာခတ္တယတကြတာကိရေပိပိချောင်းဆောင်နဲ့မြင်းဆောင်နဲ့တွေကိုတန်းတွေနဲ့ပူဇော်တဲ့သဘောပဲဖြစ်ပါတယ်။ချေရိုးရာဆင်လာတရက်ဖြစ်တဲ့အတွက်အခုလိုမပြောက်ွယ်သွားရအောင်ကာကွယ်စောင့်ထိန်တဲ့အနေနဲ့ဘိုးဘဲပီပင်အစဉ်ဆက်ကျင်းပရခြင်းဖြစ်ပါတယ်။ပန်းမြောပွဲတော်မှာဆိုရင်အနီးအနားမှတော်ပန်းတောင်ပန်းတွေကိုစုကူကငပြောရွက်နဲ့ပြုလုပ်အလှဆင်ထားတဲ့ချင်းပုံတံတန်းမျိုးမျိုးတွေကိုကုစုရရှိထားတဲ့ပန်းမြောစုံကိုထည့်ကဒကြံအကျိုးပထမနေ့မှာပန်းမြောဒကြံကိုကျင်းပလိရှိကြပါတယ်။အဲ့ဒီမှာဆိုရင်အိမ်တိုင်းအိမ်တိုင်းမှာလည်းဖျောင်းနိုင်စင်မီထွန်းချင်းကျေးလည်ဝန်းချင်းမြစ်ချောင်းရေတွင်ရေကန်ရှိနှက်တွေကိုပူဇော်ပတ်တာခြင်းတွေကိုလည်းပြုလုပ်ကြပါသည်။ဒီတလေကထိုင်းနိုင်ငံမှာကျင်းပလေရှိရွိုင်းကာရက်တွန်ဖက်စတီဗယ်ပွဲတော်နဲ့ဆင်တူပါတယ်။ဒါပြင်ဘာသာရေးထုံတဲ့အရာလူငယ်တွေကမိမိနေထိုင်ရာကျေးရွာအတွင်းရှိတက်ကြီးရွယ်အိုတွေကိုရေချိုးတန်းစင်ပေးခြင်းဖျားပထိုးဖုံးကြီးကျောင်းတွေကိုတွားရောက်ကဖျားရည်တက်ပဲကုသိုလ်ယူခြင်းအမွေနဲ့တာတွေပတ်ပြန်ပေးခြင်းအဆောင်တွေကိုတန့်ရှင်းမှုပြုလုပ်ပေးခြင်းစရိတ်ကောင်းမှုကုသိုလ်တွေကိုပြုလုပ်ကာကုသိုလ်ယူကြပါတယ်။အပေါ်မှာဖော်ပြခဲ့တဲ့ခတ္တယတကြတာကိမှခတ္တယရဲ့အတိတ်ဘက်ကတော့ခိတ္တဆိုတဲ့လက်သမားစကလုံးကဆင်းသက်လာဖြစ်ပါတယ်။ဒိုင်းနဲ့တက္ကမလူမျိုးတွေဟာခတ္တယတကြတာကိတွေပဲဖြစ်ကြပါတယ်။ဒါကြောင့်လည်းလာမယ့်မိုးရသည့်အတွင်းလက်ရလုပ်ငန်းတွေဖြစ်တော့အောင်မြင်ဖို့ရရည်ဆိုပြီးတော့အခုလိုပန်းမြောပွဲကိုနှစ်စဉ်တကြံကာလမိုးမကျမီပြုလုပ်ကျင်းပကြပဲဖြစ်ပါတယ်။ပန်းမြောပွဲတွေတကြံမကြမီ၃ရက်ခန့်အလိုကလေးကတက်ဆောင်ရကျင်းတဲ့အသေးသေးမှကျင်းတဲ့ကောင်းဆောင်တို့ကပန်းမြောတကြံပွဲဖြစ်မြောက်ရေးတွင်တိုင်ပင်ဆွေးနွေးခြင်းအလူငွေကောက်ကံခြင်းတွေကိုပြုလုပ်နေကြပါပြီ။တကြံအကျိုးနည်းမတိုင်မီတရက်နေ့ကလေးကကျေးရွာတိုင်းမှာမန်တက်ကိုစီထိုးကြပါရစေ။မန်တက်တို့ဖုံးစီကြောင့်မှဖျားတစုပင့်ဆောင်ကမန်တက်စင်မြင်အလေရှိဇပွဲကုံပေါ်တက်ပယ်စွာဖူးမြော်နိုင်ဖို့ပင့်ဆောင်ထားပါရစေ။အဲ့ဒီမနေ့ပိုင်းမှာပဲတရက်လုံးတရွာလုံးလူပြိုအပြိုတွေစုယုံကအပြိုတွေကကျေးမာဝန်းကျင်တောတောင်တွေကိုတွားရောက်ကပန်းမြုပ်စုံခူးကြပါတယ်။လူပြိုတွေကတော့ငှက်ပြောရွက်တွေတွားရောက်ရှောက်ွေခုတ်ထားကြပါတယ်။
ဒီလိုဆောင်ရွက်နေစဉ်တချို့လူငယ်တွေကမန်တက်မာနေကတေးကပြတွေကိုတိဆိုတိမှုတ်ကခုံကြပါတယ်။လူပြိုတွေခောက်ယူလာခဲ့တဲ့ငပြောရွက်တွေကိုမန်တက်မာလူပြိုတွေကပဲလပစမ်းစေလိုက်။ငပြောရွက်ချင်းပုံတဲ့မြေမြုပ်ကိုပြုလုပ်ကြပါတယ်။ငပြောရွက်ချင်းတွေကိုရှင်နဲ့တန်းစီအောင်စီကြောကအပြိုတွေကူးလာတဲ့ပန်းမျိုးစုံကိုငပြောရွက်ချင်းနဲ့တိတဲ့ကျန်းသာစွာထက်ပြီးပန်းအလှပြင်စင်ကမန်တက်ရှိရှိစင်ပေ
nga ba pe sang ga jet long cho ywa long cho la ya pi yo nga ba tin na khan yu saut ti ga tya ro na yu cha ba de tya na pi chein ma ro lu nge ri ga ti so ti mo ka khon pyo shin sa ne tanya long man tet ko saung jet pe cha ba de ta jan a chu ni mo lin bi so wa ne ji ywa shi phaya pa tho ne phong naw ji chang ko twa ya ga ye tet pe cha ba de a mwe na ta phyan cha ba de a sa un ni ko tan shin pe cha ba de ai na lu nge ri ma ji ywa shi tet ji hwe o ri ko Mantan Sango Piko Gang, Ubo Samatwami, Mantan Adrishi, Athen Katare, Choye Tune, Ye Chu Tansin, Babyo, Ponti Zangto Ubo Sangyan, Laipa Bosan, Beja Bari, Tilu Badai Sayang, Pu Sang Voyarego, Pulo Guto Huja Biani, Maneshinai Shabi Soyeno, Jiwa Anishi, Mietang AI, Jigan Takuku Shuashi, Mimipio Rega, Yoya Wisa Simu Gozi Wisin Bio, Mantan Adrin Simian Boshi, Bantimiko Kaisanga, Yichang Gango, Dancy Toyo Jabari. Yichang Gango Yaldeka, Yigan Sama, Yashi Mibiori, Dancy Tambi, Benzin Rigo, Yichang Yipin Bogo, Piandu Miochaga, Yisange, Changsang Ne, Gansang Nedrigo, Benzin Miobi, Buzo Bata Jari Puyo Takuba. Dilo Buzo Bata Jigo, Bisu Milako, Bemio Tajanu Kosubari. Bemio Way Jima Yaji Iwe Jagaro, Takama Dine Duye, Chiyu Sena Dalitku Pite. Nui ago mo apyang kala adri, san yi zaba bom ya bo ne, tang tu le tamari, lo ngay ni pietong amyen bo, chang sao ne, nye sang netu gu, jibo ma ben chen ni miyo bi, buzo bada ka su dang jen pietelu tiya paari. Ben miyo da jago, asin lam piet jen ma la ke jen gali, bada yi tong den dali wini adu, ne buzo bada jen dali rui gu ba, ting ting ke jang jen piet paari, da bi ben miyo da jen bwe ma, ni ta ya jen yuan adren shi, epyo lu piyo ru, dwi sang guin ya shi piyo, Tabio Tami Bure, Eno Yatadre, Huichabu Aquinan Bay, Delete Kuba, Pieton Sike Bari. A good is a big Takaro, Taineko, Takama Limure, Bemio Puet Tame Piabari, a song teacher should be get Tatu Alango, Tomaru Tomekasinga, Zesu de Marishi.